စုဝန်သည်အနီရောင်ကတိပါဝတ်စုံဖြင့်အခန်းဆိုဖာပေါ်တွင်ထိုင်ကာလက်ထဲပါလာသောဖုန်းကိုစိတ်မတက်မတာဖြင့်ကြည့်နေသည်သူမသည်ဖုန်းကိုစပွဲပေါ်သို့ချလိုက်ပြီးနောက်ထရက်ကအခန်းတွင်းသို့လျှောက်သွားသည်သူမသည်မိဖို့ချောင်တကားကိုဖွင့်လိုက်ရာအလုရှုံနေသောလူယွန်ကိုကြောဘက်မှလှမ်းမြင်လိုက်ရသည်သူမကယွန်ချွမ်းအရင်နီးကအတော်ကိုတက်ဆွမ်းထက်တင်တော်ဟုတန်တရားဖြင့်စတင်စကားပြောဆိုလိုက်သည်စုဝန်ကတကားဝတွင်ရက်လျက်ယွန်ချွမ်းရင်းနီးဆိုတာမင်းမဟုတ်ဘူးလားဟုတိုက်ရိုက်မေးမြန်းလိုက်ပြီးလူယွန်ကလက်တော့ပူဝါဖြင့်လက်ကိုတုပ်နေသည်လူယွန်ကမင်းဘလို့အဖြစ်မျိုးကိုကြားချင်လို့လဲဟုပြန်ပြောရာစုဝန်ကငါ့ကိုအမှန်တိုင်းပြောပါတော့ဟုဒေါသတကြီးဖြင့်ပြန်ပြောသည်နှစ်ဦးသားမျက်နှာချင်းဆိုင်ရက်ကအပြင်းထန်စကားများကြပြီးစုဝန်မှာဒေါသထွက်လုံ၍မျက်ရည်များကျလာသည်လူယွန်ကစုဝန်အချို့ကိစ္စများကိုတိမခံထိုက်ကြောင်းပြောဆိုရာသူမကဒါဆိုမင်းပဲခံလေမင်းတယောက်တည်းခံလေဟုရင်ဆိုင်ပြောဆိုသည်မင်းငါကိုယုံလားမယုံဘူးလားဟုမျက်နှာချင်းဆိုင်ကတင်းမာမှုအထုပ်ထိပ်သို့ရောက်ရှိသွားသည်စိတ်တက်ကြဆင်းနေသောစုဝန်သည်ရုတ်တရက်လက်ထွက်သွားပြီးမိဖို့ကြောင့်ထဲမှထွက်ပြေးသည်သူမသည်အမောင်ကျနေသောစင်ကြံလန်းအတိုင်းပြတင်းပေါက်စီသို့အပြေးလွှတ်ထွက်သွားသည်နောက်ဆုံးတွင်အိတ်ခမ်းတကားဝသို့ရောက်ရှိလာပြီးရင်ဘက်ကိုလက်ဖြစ်ဖိကအလွန်အမင်းမောပန်းနွမ်းနေစွာဖြင့်အမောဖြေနေရသည်